ဒါတိုင်မဲ့ကျွန်တော်တော်လိုင်းတက်ဖွဲ့တွေကိုကြောက်နေရမယ်ဆိုသူတို့ဖွဲ့သူတို့ကြောက်နေရဒါကြတော့ဒီလီဒါသားတွေအဲ့မှာ feeling တော့ဖြစ်တာပေါ့ဘာကြောင့်လဲဆိုတာငါအစင်းနေငါလုံးကြုံရေးမှမဟုတ်တာငါဘာလို့တွားရမှာလဲအဲ့လိုမျိုးလေးပေါ့မင်္ဂလာနာနာခင်းပါဟုတ်ဟဲ့မင်္ဂလာပါ morning ပါ good morning good morning ပါဆရာโอเคလောက်လောက်ပါအောင်တဲ့အဲ့ဒါရခုပြင်ဟိုကဒါမပြောခင်ပါနော်ခုနေ့ကကျွန်တော်ပြောတဲ့ဟာ why နဲ့ပတ်သက်ပြီးတော့ဒါစစ်တပ်ကကောင်းနေရ why နဲ့ပါဘုံကျဲတော့မယ်ပေါ့နော်အဲ့ဥစ္စာကိုဒါတို့ဘယ်ရကောကကောင်းနေပြန်ပြီးတော့ယဉ်ဓုမနာဖြစ်နေတယ်ယဉ်ဓုမနာဖြစ်နေတာတိုင်ရောပါလေတိုင်ရောပြောတာ US US ကိုရောက်နေတဲ့တက်ကြီးတက်ချက်ကြီးအဲတက်ချက်ကြီးတော့ကနေပါတော့ဒီသတင်းတွေကိုဒီလိုမျိုးဒါ Y8 ဆိုရင်အဲဘုံဗနလုံးနိုင်တယ်အဲဒါပြန်တန်းချိန်ဘယ်လောက်ကြာတယ်အဲဘယ်လိုမျိုးပုံစံလဲဒီအချက်လက်တွေပတ်သက်ပြီးတော့ပြောသွားတယ်ပေါ့နော်ဒါတွေဆိုတာကထဲထဲကဖျဲသီးမရှိဘဲနဲ့သိကြအကြောင်းရှိဘူးပေါ့နော်ကြီးတွေဖြစ်ကုန်ပြီပြောတာဒီခါလည်းပေါက်ဝဲနေတာဟိုကဖျဲသီးတယ်မဟုတ်ဘူးဒူးရင်သီးပါအများကြီးစူးမဲ့ကောင်တွေပေါ့နော်စူးမဲ့ကောင်တို့ကိုပြန်စူးမဲ့ဒူးရင်သီးတွေမသိသေးဘူးမင်းတို့အဲ့လေတက်ထဲထဲမဟုတ်ဘူးပေါ့နော်နေရာနဲ့မှရှိတယ်ဆိုတော့ပြောပြလိုက်လောက်ပါအောင်အခုတော့လောက်ပါအောင်ဒူးရင်သီးကြောင့်နေအခုလဲခုနကျွန်တော်တို့လေးတက်သားတွေပေါ့နော်ဒါလေးတက်သားတော်တော်များများလားလေးပေါ်မှာမသိဘဲနဲ့ဟိုကမြေပြင်မှာပါဖားလို့ကားပြီးတော့သေးနေတာပေါ့အဲ့တော့အဲ့လိုဟာတွေပါဖြစ်လာနေပါဖြစ်လာပြီပေါ့နော်ဟုတ်ကျွန်တော်တို့ဒါစကိုင်းတိုင်း homeland လေးတက်ကနေပြီးတော့ဒါကျွန်တော်တို့အဲနောင်ဖို့အောင်သွားပြီးလုံချုံရေးယူနေတဲ့တက်ချက်ကြီးတယောက်ကအဲ့မှာတိုက်ပွဲကြာသွားတာပေါ့တိုက်ပွဲကြာလုံချုံရေးယူနေတဲ့တိုက်ပွဲကြာဩဘာဖြစ်လို့သူကလေပေါ်မှာနေပြီးတော့ညီမတင်းနေရတာလဲ။လာမလာမတော့ရေတွေကကောင်းနေမှာကုန်းပေါ်မှာပါကန့်အောင်ပါပေါ့နော်။ပုံမှန်ဆိုဆရာကြီးကသူကလေတက်ကဒါလုံချွေးယူရတယ်ဆိုတာရှာရှာပါပါ။ဟုတ်တယ်ပေါ့။ဟုတ်အရင်နှောင်းอ่ะဆိုရင်ဒါလေတက်ဒီလေတက်တွေလေတက်စကန်ဌာနချုပ်တွေဘေးနားမှာလုံချွေးယူဖို့ကိုချိန်နေရကောင်းနေခေါ်ပြီးတော့ညွှန်းယူခိုင်းတာ။ဟုတ်တယ်ဟုတ်နော်။ဆိုတော့ဒါဟိုနောက်တစ်ခုကဘောကြီးကျွန်တော်တို့ဟိုပါလေတက်မှာဆိုလုံချွေးဌာနဆိုတာပေါ့လုံချုံရေးယူတဲ့ရဲဘော်ကနည်းနည်းပဲရှိရတကယ်တမ်းလေတက်ကလေတက်ဒါအလောက်ကသူ့ဘောက်ခုနလိုအင်ဂျင်တို့ air frame instrument ဟုတ်တယ်နောက်တစ်ခုကလျှက်စစ် radio radar ကိုဒီလေးနဲ့ပတ်သက်တဲ့ခုနအမမန်တို့ဘာလို့ပေါ့နော်ခုလက်နက်တို့ဘာလို့ဆိုတာလေးနဲ့ပတ်သက်တဲ့အလုပ်ပဲလုပ်ရတာအခုခါကျတော့ခုလက်ရှိနေထားမှာ neon app မေးုံမယ်ဆိုတော့အဲ့လိုမျိုးလုံချွေးထွက်ရမယ်အခုဆိုရင်လုံချွေးထွက်တဲ့ဟာလေလုံချွေးလို့ပြောများတော့စစ်စင်ရင်ဖြစ်နေပြီဟုတ်တယ်ဟုတ်စစ်စင်ဆိုတော့အဲ့ကောင်တွေကဆရာကြီးစီးရေးအတွေ့အကြုံဘလောက်ရှိသလဲပြီးတော့သူတို့ကိုင်တဲ့တနက်တည်းကဘလို့တနက်တည်းလဲဆိုင်တိတော့သူကခုနကဟိုပါပေါ့ဟိုကြည်ညံ့ရင်တော့မှကြည်မချင်းတတ်တဲ့ကောင်လေကျွန်တော်လေးတားရတကယ်အဲ့ဟိုဖြုတ်တက်ဖြုတ်တက်လေဟိုပါပေါ့နော်ဒီအဖြုတ်တက်တို့ကြည်ထိုးတာတို့ကအစဒါတက်ချက်ကြည်အစ်င့်တွေကိုပြန်တင်နေရတဲ့ဟာမျိုးဘာကြောင့်လဲဆိုတော့ခါကျတော့ဒီလေတက်သားတွေအဲ့မှာ feeling တော့ဖြစ်တာပေါ့။ဘာကြောင့်လဲဆိုတော့ငါအစင်းနေငါလုံချုံရေးမှမဟုတ်တာ။ငါဘာလို့တော့သွားမှာလဲ။အဲ့လိုမျိုးလေးပေါ့။တကယ်တမ်းအခုမြေပြင်မှာတကယ်လက်တွေ့ဖြစ်လာတဲ့ခါကျတော့စီးရေးတွေ့ကြုံခုနလိုကြည်ညံ့ရင်တော့မှကြည်မရှင်းတတ်တဲ့ကောင်တွေရောက်သွားတဲ့ခါကျတော့ဒါတေးဖို့ရခိုင်တော့များတာ။ကြည်ညံ့ရင်တော့လုံယုံပြန်ပြေးရမယ်ကောင်တွေကအခုတော့ငန်းကင်ပြီလား။ပြင်ကင်ရတဲ့လက်နက်ဆိုတာကလေဒါသူကအနှိမ့်ဆုံးပေါ့။ဟုတ်ဟုတ်ဒါချင်းချင်းမြန်တိုက်ခိုက်တက်တွေကန်ရတဲ့တနက်မျိုးပေးထားမဟုတ်လေနော်ဟုတ်ဆုတ်တိဆုတ်ပြက်သိရမလားတက်မှာမတုံးတော့တဲ့ဟာပြီးရင်သူတို့တက်တွေမှာဒီလက်နက်တွေဆိုတာတုံးမှာမတုံးရတာဟုတ်တယ်ပြီးမှာပြီးရင်လက်နက်တိုက်ခင်းမှာတော့မှဘာမှတိတ်မရှိတဲ့လက်နက်မျိုးတွေဟုတ်တယ်ဟုတ်ဟုတ်နောက်တစ်ခုကသူလက်နက်တိုက်ဆိုတာလည်းဘိုးကြီးကလည်းအင်အားဒါဌာနမှာလက်နက်တိုက်အင်အားလူကဘာမှမရှိဘူးအင်အား၄၅၆ယောက်အဲ့ဒါအောင်မှာဒီတက်နက်လက်ရာကြောကြီးကိုဘလို့မှဟိုချွတ်ချိန်တိုက်ချိန်ပါမရဘူးတိုက်လည်းမတိုက်ဘူးပြက်လည်းမတိုက်တတ်ပါဘူးပြက်တော့အရက်သမားတွေများတယ်လက်နဲ့တိုက်အဲ့ဒါအောင်ပါနော်အဲ့ဒါကျတော့မဆန်းဘူးပေါ့ဆန်းဘူးဘယ်မှာကာယဖြစ်တာမဆန်းဘူးပြီးတော့ကျတော့အခုကဒါတို့ပြောနေတဲ့ခေါင်းစဉ်လုံချွေးပေါ့လုံချွေးမရှိသေးရပေါ့လုံချွေးမှတော့တေးနေပြီဆိုရင်နောက်ပိုင်းဒီတက်ဆိုးတဲ့စစ်စင်ကြီးလာတော့ဟုတ်တယ်လာတော့မှာခေါင်းစစ်စင်ထွက်အောင်မှာထွက်မှာထွက်မှာအဲ့ခါကျရင်ခုနလိုဒါကြည်ညက်တာတော့မလုပ်တတ်တဲ့ခေါင်းကြီးကပို့ပြီးတော့မရှိမလားအတိဝဝင်ကြအောင်မယ်ပေါ့နော်ဟုတ်ကဲ့ဟုတ်ဒါကတော့ဒါဒီအခုကြားရတဲ့သတင်းပေါ့လေနော်လေးဘွားကောင်မြင်မှလာတည်ရဲ့သတင်းပေါ့နော်နောက်တစ်ခုကတော့ဒါဆရာကြီးဒီအချက်ထဲမှာဒါကျွန်တော်ဘုံကျက်တိုက်ခိုက်တာတွေအများကြီးလုပ်တယ်ပေါ့နော်အများကြီးလုပ်တော့ဒါကတော့ဒါကျွန်တော်ကကျွန်တော်တို့ဘယ်လေတက်တွေကိုအဓိကထားပြီးတော့လုံးတင်နေဘယ်လေတက်တွေကကျွန်တော်တို့လက်ရှိအခြေအနေမှာဒီဘုံကျက်တိုက်ခိုက်မှုတွေပေါ့နော်ပြည်သူတွေကိုဒါဘုံကျက်နေတာတွေကအများဆုံးလုံးနေတယ်လဲဆိုတဲ့ဟာကိုသိစေချင်တယ်အဲတော့ကျွန်တော်ဆရာကြီးဒီအချက်ထဲမှာအဲဒါဖြစ်စဉ်တွေဖြစ်သွားရရှိအဲ့ဒါပတ်သက်လို့ဆရာကြီးဒါလိလထားတဲ့ဟာလေးပေါ့ဟုတ်ဟုတ်
ဒါကျွန်တော်တို့ဒီဟိုပါဗောလေဒီနိုဝင်ဘာ12ရက်နေ့ဗောဟုတ်နိုဝင်ဘာ12ရက်နေ့မှာဆိုတော့ကျွန်တော်တို့မြောင်မြို့နယ်မြောင်မြို့နယ်မှာဘုံကျဲတိုက်ခိုက်လို့ကျွန်တော်တို့ပြည်သူအဲ17ဦးဗောအပြင်းထန်ဒဏ်ရာရတယ်အဲနောက်တစ်ခုကရှမ်းပြည်နယ်တောင်ပိုင်းပင်လောင်းမှာပင်လောင်းမြို့နယ်နဲ့ဖဲကုံမြို့နယ်တွေမှာကျွန်တော်လေကြောင်းတိုက်ခိုက်မှုလုပ်လို့ပြည်သူ6ဦးတေသွားတယ်ဗောနော်အဲ့ထဲမှာမှာတေသွားတဲ့ထဲမှာမှာအသက်၈နှစ်အရွယ်ကလေးတူပါတယ်ဗောအဲအဲ့ဒီမှာမှာခုနနောက်ကျွန်တော်တို့နိုဝင်ဘာလ12ရက်နေ့ပဲ12ရက်နေ့မှာလဲကျွန်တော်တို့ဒီမကွေးတိုင်းပွင့်ဖြူမှာ MI 35 ਨੇ ခုနစစ်တိုက်ပွဲဖြစ်ရှင်မရှိပဲね MI 35 ਨੇ လေးချောင်း5ချိန်တိုက်ခိုက်တာဗောနော်တိုက်ခိုက်တယ်အခုကျွန်တော်တို့နိုဝင်ဘာ17ရက်နေ့မှာလဲဒါပလဲပလဲအေးပလဲမှာပလဲဆိုရင်လဲကျွန်တော်တို့ရှန်တယ်ရောနောက်တစ်ခုကအဲကျွန်တော်တို့မကွာနာမခအဲနာမခနာမခပါပါနာမခတိုင်းပါပါဟုတ်တယ်နာမခနေမှာပို့ကြီးရလဲကျွန်တော်တို့ဒီမုံရွာနေမှာ MI 35 နဲ့တက်ပြီးတော့ဒါပလဲကိုဟိုလေချောင်းတိုက်ခိုက်မှုအဲ့အဲ့နေအများကြီးနော်အများကြီးပဲအဲနောက်ကျွန်တော်တို့ရှန်တယ်ရှန်တယ်ရဆိုရင်လဲလေချောင်းတိုက်ခိုက်မှုလုပ်တယ်ပေါ့အဲ့ဒီရက်တွေထဲမှာမှအခုကျွန်တော်တို့12 13ရက်တွေကိုပြန်ကြည့်လိုက်မယ်ဆိုရင်လေချောင်းတိုက်ခိုက်မှုကမုံရွာနာမခရဲ့နောက်တစ်ခုကကျွန်တော်တို့ရှန်တဲ့လေချောင်းတက်တဲ့လေးတဲ့စကန်တတားဦးလေးတဲ့စကန်နဲ့မကွေးလေးတဲ့စကန်ဌာနချုပ်ပေါ့အဲ့လေးခုကပဲအတိကမိန်ထားပြီးတော့လေချောင်းတက်ခိုက်မှုလုပ်သွားတာလုပ်တာပေါ့နော်ဟုတ်ရပါဟုတ်နိုင်ငံနဲ့လုပ်နေတဲ့ဟာတွေထဲမှာတော့ခုနဒါနမခါကတော့ဒါတိုင်းစစ်ဌာနချုပ်ဟုတ်ဒါဘုံကျဲလေရင်မရှိဘူးအဲဒါမဲ့ခုနလို35ကိုတက်ဆွဲပြီးတော့ဆက်ပြီးတော့ဒါလုပ်နေရတယ်ဟုတ်တယ်အဲ့ဒါအရင်ကမရှိဘူးလေဟုတ်တယ်ဟုတ်တယ်မရှိဘူးဒါမဲ့နမခါအနီးတစ်ဝိုက်မှာကျွန်တော်တက်ဖွဲ့တွေကအနီးနားအထိကိုရောက်နေပြီဟုတ်တယ်အဲ့ကြောင့်မလို့ဒီဒီလိုအချင်းတွေမျိုးတို့ကြောက်လန့်တကြားနဲ့တို့တွေ35ကိုပြင်ဆင်ထားတာမျိုးတွေဒါတွေ့ရဒါထူးခြားချက်ပေါ့နော်အဲခုနလိုလီတာစကန်နေနေတိုက်ခိုက်နေရတယ်ကြည့်မယ်ဆိုရင်တော့ရှန်တဲတတက်ကူမကွေးဒီကောင်တွေကတော့အဆိုးဆုံးပေါ့နော်အဲ့တော့အဲ့ဒီလီတာစကန်နေမှာဘယ်လီတာစကန်မှာဘာလီယင်နေရှိရဒီကျွန်တော်တို့ဟိုရှန်တဲလေချောင်းတက်တဲ့လီတာစကန်မှာဆိုရင်ကျွန်တော်တို့ K8 ချီတယ်နောက်ပြီးတော့ FTC 2000G fighter ပေါ့နော်အစ်စ်တွေပေါ့နော်အစ်စ်ရှိတယ်နောက်တစ်ခုက Y12 ရှိတယ်အဲရန်ဖန်ရန်ခါမှာမက်တွန်နေနိုင်တက်ဆွဲပြီးတော့လေချောင်းတိုက်ခိုက်မှုတွေလုပ်တယ်ပေါ့နော်အဲ့တက်ဆွဲတဲ့ဒီ29ကကြာဘယ်ကနေယူလဲအဲ29ကတော့ကျွန်တော်တို့မြန်မာတနိုင်ငံလုံးမှာသူကဒီမိခင်အုတ်တရတော့မှော်ပြီးလေးတဲ့စကန်ရယ်နောက်ပြီးတော့တောင်ကူလေးတဲ့စကန်ဌာနချုပ်ရယ်မကွေးလေးတဲ့စကန်ဌာနချုပ်ရယ်အဲ့ရနေမှာရွှေ့ပြီးတော့ဟုတ်ကဲ့ရှန်တဲ့ကနေပြီးတော့တဆင်ဟုတ်ဟုတ်နောက်တစ်ခုကတတားဦးပေါ့တတားဦးဆိုရင်ကျွန်တော်တို့ရက်ဝမ်းတာတီးလေ A5 ပေါ့ဒီဒီလေးနှမျိုးပါပဲဒီကြောင်တိုက်ခိုက်မှုလုပ်တယ်မကွေးမှာဆိုရင်တော့ကျွန်တော်တို့ S7 ရှိတယ် 29 ရှိတယ်နောက်တစ်ခုက A5 လည်းတစ်ခါတလေမကွေးဟိုလာတက်ဆွဲတယ်နောက်ပြီး JF70 JF70 ဆိုရင်သူ့ရဲ့မိခင်အုပ်ကကျွန်တော်တို့ဒီပတ်သိမ်လေးတဲ့စကန်ဌာနချုပ်မှာပဲရှိတာပတ်သိမ်ကနေဒီမှာခုနကလိုစစ်စင်ရေးအနေနဲ့ဒါခုနကမကွေးတို့တတားဦးတို့လိုရင်လိုအပ်တယ်လို့ရွှေ့ပြီးတော့တဆင်ပါနော်ဟုတ်တက်ဆွဲပြီးတော့အဲ့လိုမျိုးဒီကြောင်တိုက်ခိုက်မှုကြီးအများဆုံးလုပ်နေတာပေါ့ဟုတ်တာဆိုတော့ဒါဒီ3တက်ကတော့လက်တလုံးမှာအရန်ကိုမမှန်ရန်လုပ်နေတဲ့ဟုတ်ကဲ့ဟုတ်အဲ့တော့ကျွန်တော်ကဒီ3တက်လုံးကိုတော့ပြင်းစေချင်တာပဲเนาะပြင်းစေချင်တာပဲကျွန်တော်တို့တက်ဖွဲ့အနေနဲ့အာဒါရှန်တဲ့ဆိုရင်ဟုတ်တယ်မကြသေးဘူးမကြသေးဘူးရေပိုင်းကအဲဘူးနေနေပြီးရင်ဒါတတဦးတတဦးလည်းဒါရှေ့ပိုင်းဟိုပါပါခဏခဏပြင်းခံရတဲ့အာပေါ့เนาะမကွေးမကွေးမကွေးကျနည်းနည်းကြာပြီပေါ့မကွေးကတော့ကျွန်တော်တို့တော်လိုင်းရေးစတော့လောက်ကအဲဝိမာန်တိုင်းဌာနချုပ်မှုဖြစ်တော့ရတာခဏခဏအကွေးကိုဟိုဟွာပေါ့ဝိမာန်တိုင်းကြည်လိုက်တယ်ဟုတ်တယ်ဘုံခွဲခံရတာတော့ဆော့ဆော့တိုက်တော့ပြတာတော့အခုဆိုဒါမကွေးကကျွန်တော်တို့တော်လိုက်တက်ခွဲနေနည်းနည်းကြာသွားပြီကြာနေတတိပေးလာတတိပေးလာတတိပေးလာဒုက္ခတွေစော်စော်လို့ပေါ့နော်အဲပြောကြတော့အဲဒီလိုမျိုးတိုက်ခိုက်မှုတွေကိုဒါလုတ်တဲ့ဟာကိုသတိထားကြည့်မြော်သူတို့ကဆုံးရှုံးသွားတဲ့သူတို့ရဲ့သူတို့ထိန်းချုပ်လို့မရတော့တဲ့နေရာတွေဒေသတွေပေါ့နော်အဓိကတော့တော်လိုင်းတက်ဖွဲ့တွေတိမ့်ပိုက်လိုက်ပြီဆိုတော့မြို့တွေကိုကျဲတာပုံများဟုတ်တယ်မိုးကုတ်လို့နေရာမျိုးတွေလာချိုးလို့နေရာမျိုးတွေနောင်ချိုးလို့နေရာမျိုးတွေအဲ့လိုနေရာမျိုးတွေကျဲတယ်အဲ့နောက်အဲ့ရာရဲ့အပြင်မှာအခုဆိုရင်သူကတိုက်ပွဲဖြစ်ပွားခြင်းမရှိတဲ့နေရာမျိုးတွေပါပါလိုက်ကျဲနေဟုတ်တယ်ဟုတ်တယ်လိုက်ကျဲနေတာပြီးရင်ကြည့်လိုက်မယ်ဆိုရင်လည်းရသားတည်ဆုံမှုတွေကပုံများဟုတ်တယ်ဒါအကြည့်ချင်းအဖြစ်ဒါမင်းအောင်လည်းဒါဥဆောင်နေတဲ့အချမ်းဘတ်စစ်တပ်ကဒါလီတက်ရဲ့ဘုံကျဲမှုတွေမှာအခုနလိုပြည်သူလူထုကိုပဲပြစ်မှတ်ထားပြီးတော့လုံနေတယ်ဆိုတဲ့ဟာတွေပို့ပြီးတော့တွေ့ရတယ်ဘာလို့လဲ။ဘာကြောင့်လဲဆိုတော့ဒီကောင်လေးရဲ့ဒါပညာတတ်တယ်တို့ကပြောတာပိုကြီးရဒီကောင်လေးရဲ့နှလုံးသားထဲမှာဒါကျွန်တော်တို့ပြည်သူလူထုကိုကာကွယ်ရမယ့်အစားမကာကွယ်ပဲနဲ့ဒါရရက်ဆက်ဆက်ကိုကျွန်တော်တို့ပြည်သူလူထုကိုလေချောင်းတိုက်ခိုက်မှုတွေလုပ်နေတာနော်။ဟုတ်တယ်။ပြီးတော့ကျွန်တော်အမြင်ဆိုရင်လည်းလေအာဟိုလောကဆိုရင်ဒါရှန်တဲ့ကိုပြစ်တဲ့ဖြစ်စင်ပါနော်။အဲ့ဒါဆိုရင်ဆရာသူက
တက်တယ်အများကြီးပြင်းလာဟုတ်ဒါဒါ Facebook နဲ့နေလေနော်တက်တယ်အများကြီးပြင်းလာဒါကိုကိုတို့ပြင်းဒါ Channel ပါမယ် Channel ပါမယ်ညောင်းတက်ပါမယ်ဒီကြောင့်တက်ပါမယ်ဟုတ်အဲဒီလေးဆုံးလို့ပြင်းလာတာကြောင့်ဟုတ်အဲအဲ့လိုမျိုးနေရာမျိုးတွေဖြတ်ပြီးတော့ပြင်းလာပါဟုတ်ကျွန်တော်အမြင်ရတယ်ကျွန်တော်တက်တဲ့ကိုပြင်းပါဟုတ်တယ်တက်တဲ့ကိုပြင်းပါအဲ့တုန်းကတုံးလိုက်ရတဲ့အဆင်းအခြေအတွက်ဟုတ်အများကြီးရှိမယ်ဗျာဟုတ်တယ်ဆိုတော့20ရှင်းရှင်းမှာ30ရှင်းရှင်းမှာဟုတ်အဲ့20 30ကိုတက်တက်တက်ကို5-5ဖြတ်ပြီးတော့လုံနေမယ်စာဟုတ်တက်တက်ထဲကိုတပြိုင်တည်းဆောင်ပါကျွန်တော်ဟုတ်တယ်လေးတက်ကိုပဲကျွန်တော်ပြင်းပါဟုတ်တယ်ဟုတ်တယ်ပါအဲ့အော်စမ်းအဲ့ကကြာရယ်နော်ဟုတ်ဟုတ်ဒါဒါကတော့ကျွန်တော်အမြင်ပေါ့နော်ဒါဒါပေမဲ့အောက်ကတော်လိုင်းတက်ဖွဲ့တွေရဲ့အခက်အခဲကိုလည်းကျွန်တော်ကသိချာနားမလဲတော့ဒါဖြစ်စေချင်တာကိုပြောပြဟုတ်တယ်ဟုတ်တယ်အဓိကကဒီလိုလုံဖို့အတွက်ဆိုရင်တကယ်ကျွမ်းကျင်တဲ့ဤပညာရှင်တွေလိုမယ်အဲ့ပြီးရင်အဲ့နေရာထိရောက်ဖို့အတွက်ကိုတည်ယူရတဲ့ဒါအစင်းစင်းဖြတ်တန်းရတဲ့အခက်အခဲတွေရှိမယ်။ပြီးရင်ဒါကိုဝယ်ယူနိုင်ဖို့ကုန်ကျစရိတ်တွေရှိမယ်။အဲထောက်ပံ့ပေးနိုင်တဲ့သူတွေရဲ့အင်အားတွေအများကြီးလိုအပ်တာရှိမယ်။အဲကြောင့်ကျွန်တော်ကတော့ဖြစ်ချင်တဲ့ဟာလေးကိုပြောတာ။အဲကျွန်တော်ဆိုရင်တော့ကျွန်တော်အတိုင်းစောပါဆိုတဲ့ဟာကိုပြောတာပါ။စောလဲစောတဲ့လေ။အဓိကတော့ဗျာဒီလေတက်ကိုကျွန်တော်ကလေတက်မရှိနိုင်ဘူး။သူကလေတက်ကိုပဲဥနေတာပေါ့နော်။ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်နိုင်ငံတကာစစ်ပွဲတွေကိုလိုက်ကြည့်မယ်ဆိုရင်ကျွန်တော်တို့လေကြောင်းရံကာကွယ်ရေးဖြစ်တဲ့ရေဒါစကန်တွေရဲ့နောက်ပြီးတော့လေတဲ့စကန်နေရဟုတ်တယ်လေရင်ကွေးနေရဥယျင်နှိမ်လိုက်တာဟုတ်တယ်ဥနှိမ်ပြီးမှကျန်တဲ့ကျွန်တော်တို့အမေရိကတော့ဘာလို့စစ်တိုက်တယ်ဆိုပြန်ကြည့်မယ်ဆိုနိုင်ငံတကာကိုလိုက်ပြီးတော့စစ်တိုက်တယ်ဆိုရင်ဒါလေတက်ကိုအရင်ဖဲ့တယ်ဖဲ့ပြီးရေဒါတွေဖဲ့ပြီးမှနောက်ရှေ့လင်းစစ်တီကနောက်မှဝင်လာဟုတ်တယ်ဟုတ်တယ်အဲ့ဒါကျွန်တော်တို့ဒီ supply တွေဖြတ်ပစ်တာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့လေတက်ကိုလုံးဝဥမော့မလာအောင်ကြိုတင်ပြီးတော့ပြင်းထားတာပေါ့နော်အခုကျွန်တော်တို့ကလည်းအဲ့လိုမျိုးလေတက်ကိုလုံးဝခေါင်းမဖော်နိုင်အောင်တို့မိသားစုတွေရောဟုတ်တယ်ပြောရလဲကောင်းတယ်ဗျာအဲ့လိုမျိုးပြင်းနေတယ်ဆိုတော့ကျွန်တော်ဒီနေရာနေပြောချင်တယ်ဗောနော်အဲနောက်တစ်ခုကတော့ဒါကျွန်တော်သိရတဲ့ဟာဗောအဲ့ဒါတော့ဒါကျွန်တော်ချင်းနေကောင်းတဲ့ဟာပါအဲချင်းနေမကောင်းတာကိုမရှိဘူးဗျာကောင်းတယ်ဆရာရပြီလားဘာလို့ဒီပြင်းဦးလည်းမှာဖြစ်နေတဲ့ဖြစ်စဉ်တွေဗောနော်ချုပ်ဖြစ်စဉ်တွေဆိုရင်တော့ပြင်းဦးလည်းမှာအင်အားမရှိတော့ဟုတ်တယ်ဒါပြင်းဦးလည်းမှာအင်အားမရှိတော့လို့တော့ရှိတဲ့အင်အားနဲ့တော့လုတ်တဲ့ခါမှာတင်းတန်းသားတွေပါတယ်ခုမှကြောင်းစင်းတဲ့ကောင်တွေရှိတယ်အဲ့ကောင်တွေကလက်နေကြီးပြစ်ခတ်ခိုင်းတဲ့ခါမှာဗောနော်လက်နေကြီးမပြစ်တော့ဟုတ်တယ်တွေ့ကြုံမရှိဘူး။ပြီးရင်တိုက်ပွဲအတွေ့အကြုံမရှိဘူး။ဆစ်စင်ရင်တွေ့ကြုံမရှိဘူး။ဟုတ်တယ်။မရှိတော့ကြတော့သူကလာတိုက်မဲ့ကျွန်တော်တို့တော်လိုင်းတက်ဖွဲ့တွေကိုကြောက်နေရမယ်စား။သူတို့ဖွဲ့သူတို့ကြောက်နေ။လက်နေကြီးပြစ်တယ်တဲ့။ရှေ့မှာလည်းကြာပြီး꿰တယ်တဲ့။အဲ့မှာထိကြတေကြတယ်ပေါ့နော်။အခုကြဘယ်လိုလုပ်ထားရလဲဆိုတော့ဘာလို့မသိပဲနဲ့မပြစ်နဲ့ပေါ့နော်။အဲပြီးရင်ဘာလို့လဲဆိုတော့သူတို့ကပါသွားမှာဆိုလို့အဲ့လိုမျိုးအိုင်နာလေးမှာသူတို့ရှိနေတာမသိပဲနဲ့ပြစ်လိုက်ရင်သူတို့က꿰တယ်တဲ့ပါသွားမှာဆိုလို့အဲ့လိုမပြစ်ပါနဲ့ဆိုပြီးတော့ဒါဟိုဟာဖြစ်နေရတဲ့နေရာတွေရှိလာပြီ။ဒါဆိုကြောက်လန့်တကြားနေပါတော့။ပြီးတော့ကြတော့ဒီတော်လိုင်းတက်ဖွဲ့တွေလာတိုက်မဲ့ဟာကိုထိုင်ဆောင်နေတဲ့ကင်းအပြင်ဦးမှာသူအဲ့ဟာကိုအဲ့လောက်မကြောက်ပါဘူး။တော်လိုင်းပဲတက်ဖွဲ့တွေပဲချင်းလာတိုက်မလဲဆိုတော့ဆိုင်ပြီးတော့ကင်းဆောင်ရတာကိုသိမကြောက်။သူတို့ဆရာအဖွဲ့တွေဘယ်ကောင်ပြစ်ပြီးဘယ်ကိုပြေးမလဲဆိုတော့ဟာကိုထိုင်ဆောင်ရတာ။သူ့အဖွဲ့သူပေါက်ခဲ့ရလုံးပါဘူး။ပြန်ကြည့်နေတာ။အဲ့ဒါပူဆိုးတယ်လေ။ဟောနော်။ဒါကတော့ဒါကျွန်တော်သိရတဲ့ artist ရအောင်နော်။နောက်တစ်ခုကကြတော့ဒါကျွန်တော်သတိပေးချင်တာပေါ့။ဒါကျွန်တော်တော်လိုင်းတက်ဖွဲ့တွေကသွားကြတယ်တိုက်ပွဲဝင်ကြတယ်အဲ့ခါမှာဖုန်းနေကိုစီရှိကြတော့ဖုန်းကြံခဲ့တာလေကြခဲ့တာလေရှိတယ်ဗောနော်အဲ့ကြအဲ့လိုထဲကနေမှဒါတစ်ဖက်ကစစ်တပ်ဘက်ကခေါင်းတွေကရသွားပြီးတော့ဒီဖုန်းတွေကိုဒါတချို့ဆိုရင်သူကလော့တော့ချမထားဘူးလို့သိရအောင်တော်လိုင်းတက်ဖွဲ့ရပါဗောနော်အဲ့လော့ချမထားတော့သူကအလွယ်တကူပဲအဲ့ထဲကနေအချက်လက်တွေရတယ်အဲ့ကြတော့အဲ့လော့ချထားတာဖြစ်နိုင်ရင်ဒါသွားပြီးတော့တိုက်ပွဲဝင်နေစဉ်တော်တွင်းမှာတော့ဒီဟာတွေကိုထားထားခဲ့တာမျိုးပဲဖြစ်ဖြစ်ပေါ့နော်ဒီဖုန်းတွေကိုထားထားခဲ့ရပြီကျောင်းအခုဆိုဒါဖွဲ့တွေက GoPro တွေပါလေရှိလာဒါဖုန်းကတော့လိုအပ်တာပေါ့နော်ဒါပေမဲ့ဒီဥစ္စာကိုဒါဒီကနေပြီးဆုံးရှုံးသွားရင်ဖြစ်နိုင်တဲ့အကျိုးဆက်ကကြီးမယ်ဆိုရင်ဒီဥစ္စာကိုလည်းကျောင်းထိန်းရင်ထိန်းသိမ်းရမယ်ကန့်သတ်သိရင်ကန့်သတ်ရမှာပေါ့နော်အဲဆိုတော့ကျွန်တော်ကစစ်တပ်ကကောင်းနေလို့လုံးဆိုတာမလိုဘူးကျောင်းတပ်ဖွဲ့တွေအကုန်လုံးအသီးသတိရှိပြီးသားအဲကြတော့ဒီလိုမျိုးသွားပြီးတိုက်ပွဲဝင်နေတဲ့အချိန်မှာတော့ငါတို့ဒီဥစ္စာတွေဒါထားခဲ့မယ်ထိမ့်သိမ့်မယ်ပေါ့နော်ဒါပေမဲ့ပြန်လာပြီဆိုရင်တော့ကျွန်တော်ပြန်ပြီးတော့လောလောပြန်သုံးမယ်ဘာလို့လဲဆိုတော့အဓိကအဲ့ဖုန်းနေဆုံးရှုံးသွားရတယ်ဖြစ်ဖြစ်အခုကျွန်တော်သိရတဲ့သတင်းကဗျာသူကပြက်နေတဲ့ဖုန်းတော့ပြန်ပြင်ပြီးတော့အဲ့ထက်ကနေပါအချက်လက်ယူတယ်ဆိုပြီးတော့သိရအဲသိရအဲကြတော့ဘလို့ပဲဖြစ်ဖြစ်အဲကျွန်တော်တို့တက်ဖွဲ့နေနေဒါကိုလည်းဒါဖြည့်ရှင်းဖို့အတွက်ပေါ့နော်အခုဘီယူဆိုင်ပြီးတော့လုံးတင်နေဆိုတာလေကျွန်တော်ဒီနေရာနေပြောချင်တာပေါ့ဟုတ်ပါတယ်ပေါ့